အားလုံးပဲမင်္ဂလာပါခင်ဗျာအတန်စာအုပ် YouTube Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဖတ်ပြပေးသွားမယ့်ဝတ္ထုတိုလေးကတော့ဆရာမင်းလူရေးသားတဲ့ဒေါ်ရွှေရင်ကြီးကိုမကြောက်လို့ဆိုတဲ့ဝတ္ထုတိုလေးပဲဖြစ်ပါတယ်ဗီဒီယိုလေးမစတင်ခင်စာချစ်သူတို့ကကျွန်တော်တို့ Channel လေးကို Like and Subscribe လုပ်ရသေးရင်လုပ်ပေးကြဖို့နဲ့ VPN လေးခံကကြည့်ရှုပေးခြင်းဖြင့်အားဖြည့်ကူညီပေးကြဖို့တောင်းဆိုလိုက်ရပါတယ်ခင်ဗျာဒေါ်ရွှေရင်ကြီးကိုမကြောက်လို့ဒေါ်ရွှေရင်နဲ့ကျွန်တော်ဒီရန်ဖြစ်ပေါ်ရန်ဖြစ်ပံများဖြစ်ကြပါသည်အခုမှမဟုတ်ငငယ်ကလေးကရန်စားရှိခဲ့သည်ပထမဆုံးချင်းရန်ဖြစ်ခဲ့တဲ့ကကျွန်တော်အသက်9နှစ်သားသူကအသက်60သူဒီမြေရွယ်လောက်သာရှိသောကျွန်တော်နဲ့ဖက်ပြီးရန်ဖြစ်ဖို့ဝင်မလီခဲ့ခြင်းကျွန်တော်ကလည်းငဲတောင်ငဲသည်ခက်ဆွာဆွာအကောင်းဆိုတော့ဒေါ်ရွှေရင်တို့ချင်နဲ့ကျွန်တော်တို့ချင်ဒီကလေးရဖြစ်သည်အလဲမှာချန်စီယိုတစ်ခုသာချသည်ချန်စီယိုဆိုတော့လေအော်ဒရိုင်းနေတန်ဆူကျူတွေမဟုတ်ပုံနေရိပ်ပင်နှံများသာဖြစ်သည်တချို့နေရာတွေမှာဆိုရင်အပင်တွေကျွတ်တူကျဲတဲ့သာရှိသည်ထို့ကြောင့်ချက်နှချံကြားတွင်စီးချထားသည့်စုံများသာသူချံကိုချံဘယ်နေရာဖြစ်ကူကူအလွယ်ကလေးထို့ကားသူချံသည်ကျွန်တော်တို့ဝင်ထွက်သွားလာစော်ကားနေကြဒေါ်ရွှေရင်သည်အပြိုကြီးဖြစ်သည်သူချံကအကြေးကြီးချံလေးကအင်ကြီးမှသူနေသည်အောက်ထက်မှာအိမ်ငှားတွေရှိသည်တို့ရတွင်သူတို့ကမနဲ့အလုသွားကြညနေမှပြန်လာကြခြင်းဖြစ်သည်နေလေနေခင်ဆိုရင်ဒေါ်ရွှေရင်နဲ့ကလေးမကလေးတယောက်သာရှိသည်ကျွန်တော်တို့ channel မှာတည့်ပင်လုံးဝမရှိသူ့ channel နဲ့ကျွန်တော်တို့ channel ဤနေနမိတ် CEO ပေါ်မှာခွာလျက်ပေါက်နေသောတည့်ပင်တပင်တော့ရှိသည်တို့ရတွင်ငယ်သေးလို့အတိမတိသည်သူ့ channel မှာတော့တည့်ပင်တွေတော်တော်များများရှိလေသည်ကျွန်တော်ဒီအသက်9နှစ်သားရွယ်တွင်၄ဝစကိုင်းသည်၄ဝနဲ့တည့်တိသည်အလွန်လိုက်ပတ်သောအရာများဖြစ်ပြရကသူ့ channel တွင်မှာတည့်ပင်များကိုမျက်စိကြမိလေသည်တည့်တီးတီးချိန်တိုင်းလက်တည့်စံကလေးတော်သည်သူသည်အပြိုကြီးပြီပြီတန်ရောစင်ထားစရာမရှိတိုင်းတည့်ရပင်တွေကိုသာပုံရိပ်ချင်းနေပုံရသည်အမဲလိုလိုကူးဆိုင်စောင့်ကြနေလေရှိသည်ကျွန်တော်တို့ကလည်းလင့်ရင်လစ်တယ်လို့ဝင်းတွယ်လိုက်သည်သူထွက်အော်လင်အသာလေးပုံနေလိုက်သည်သူပြန်ဝင်သွားတာနဲ့ပြန်ပြစ်လိုက်နီးလည်နေခင်ခဏတဖြုတ်တည့်ရအိတ်လင်မှုကျွန်တော်တို့သဘောရှိပြစ်ခွင့်ရသည်တို့ရတွင်သူ့ကိုတတိပေးမိအရာကရှိနေသည်အင်ခေါမိုးနေလောသလုံးသည်မကင်းရမကင်းကြောင်းနေဖြစ်သောကြောင့်တောင်းဒေါ်ရွှေရင်အိမ်ခေါမိုးသူပြားဘော်တို့လောစလုံးကြတယ်ဘသူတွေလဲဟေးတက်တီးပြစ်နေတာဒေါ်ရွှေရင်ဤလက်တော့ပြန်ချင်းတခါတလေကျွန်တော်တို့ကပေါင်းအောင်နေရာမှာတက်တီးပြစ်ဖို့အထွက် तू ကဝရန်တာအရင်စုံတက်သည်ထို့က तू ကမိုးမောင်စေသည်ကျွန်တော်တို့ကဒေါ်ရွှေရင်ကြီးကိုမကြောက်လို့လန်ဒန်မြေပဲယူချီယူချီယူအော်ပြီးထွက်ပြေးကြသည် तू စွတ်စွတ်ဂုံးပြီးကျန်ရစ်သည်တကားတော့ကျွန်တော်သတိလေသွားပြီးခံလိုက်ရသည်နေ့လည်းပဲသူ့အိမ်နေပြီဆိုပြီးစိတ်ချလက်ချပြနေတော့သူ့နောက်ကအလုံဝင်လာတာကိုမသိလိုက်ကျွန်တော်ကိုပိုးကိုစက္ကနဲဖန့်ခံလိုက်သည်ကျွန်တော်ကလူယုံပြီးထွက်ပြေးဖို့ကြိုးစားသည်သူကကျွန်တော်လက်ကိုဖန့်ဆွဲထားသည်ကျွန်တော်ကသူ့လက်ကိုခါချပြီးထွက်ပြေးသည်လူကလွတ်သွားတော့လဲလေးကသည်သူ့လက်ထဲမှာကျန်ခဲ့သည်ဒေါ်ရွှေရင်သည်ထင်းခွဲသည့်ဓမာကြီးဖြင့်ကျွန်တော်လေးကိုအစိမ့်စိမ့်မောင်မဖြစ်အောင်ခွဲပစ်လိုက်သည်ကျွန်တော်ဒီအကြီးကျယ်ဒေါသဖြစ်သွားပြီးသူ့အိမ်ခေါမှုပေါ်သို့ဂဲမိုးရွာချပစ်လိုက်သည်။သူကအမေကိုလာတိုက်သည်။အမေကကျွန်တော်ကိုစူသည်။ထိုခါမှစ၍သူနဲ့ကျွန်တော်ရန်သာရှိခဲ့ခြင်းပင်ဖြစ်လေသည်။ကျွန်တော်အသက်15နှစ်16နှစ်လူပြိုပေါက်ရရောက်တော့ကလေးကမကိုင်းတော့ချင်း။သူရတွင်ဒေါ်ရွှေရင်နဲ့တော့ငြိမ်းချမ်းရင်မလို့ရသေးပါ။ထိုချိန်တွင်သူ့ချန်နဲ့ကျွန်တော်ချန်နဲ့နမိတ်ကိုခွနေသောတည့်ပင်သည်စတင်တည်တော်သည်။ထိုပင်သည်စိမ့်သာတည့်ဖြစ်သည်။မဲ့အောင်စောင့်မှုမလို့စိတ်နေစဉ်ကလေးကစားလို့ကောင်းသည်အကျဉ်လဲပေါ့သည်ပြီးတော့ဒီပင်ကတက်တက်စာပင်ပြိုဖြစ်တော့ကြောင့်ပြုတ်နေအောင်တည်သည်သူ့ချန်တွင်ပိုင်းကအပင်ကြီးတွေကတော့နည်းနည်းအိုးလာလို့ကြနေပြီထိုစဉ်ကကျွန်တော်တို့ချန်တောင်းကအိမ်မှာကောင်မလေးတယောက်ရှိသည်ကျွန်တော်နဲ့ရွယ်သူကျွန်တော်ဒီထိုကောင်မလေးကိုစိတ်ကူးရင်းတလို့လို့ဘာလို့လို့ဖြစ်နေမိလိမ့်ဤသူတို့အိမ်ကိုကျွန်တော်နေတိုင်းလို့လို့သွားလေတတ်သည်သူကငပြန့်ရင်းနဲ့ယူသည်မကိုအသင့်ဖြောထားတတ်သည်ကျွန်တော်ကပြည့်သည့်တွေသွားကူရသည်သူတို့အိမ်ရှိကကပြင်းမှထိုင်ပြီးစိမ့်သားကျက်သည့်စိတ်ကလေးကိုငပြန်ရည်ငြူသီးမုံနဲ့တူစားလိုက်သူ့နဲ့စကားပြောလိုက်သူ့မျက်နှာကိုကိုးကြည့်လိုက်လောကဒီမှာဘလို့မှထုတ်ပေါ်ပြောပြလို့မရတော့အရာသာကျွန်တော်ဒီတည့်သည့်ကိုလေးဝါနဲ့မပြစ်တော့တရောင်တတလောက်ရှိသောဒုတိယချောင်းကိုတုံချက်ရသည်ဆိုခဲ့ပြီးသောနေဆက်တည့်ပင်သည်ပြုတ်နေအောင်တီးသောကြောင့်တစ်ချက်ပြစ်လိုက်လေအနည်းဆုံးတစ်လုံးတော့ကြာလာတတ်သည်ပင်ထို့အခါဒေါ်ရွှေရင်နဲ့ကျွန်တော်ဒီလေရန်ပွဲများကိုဆက်လက်ဆွေးနွေးကြလေသည်ဟေးငါပင်ကတက်တီးတွေမပြည့်နဲ့ဆိုတာပြောလို့မရဘူးလား
အမေဒါအမေကြီးတယောက်တည်းပိုင်နာမှမဟုတ်ပဲခြံစည်းကိုလည်းတက်တက်မှာပေါက်နေတာကျွန်တော်လည်းလည်းစိုက်နေမဆိုင်ဘူးငါခြံနေရဟိုတည့်ပင်ကြီးစီကပွားလာတာဒါငါပင်တည့်ပင်ကိုမြဆီမျိုးဆက်နေရသေးတယ်ရေစရာကောင်းလိုက်တာ तू ကကျွန်တော်ကိုဆဲသည်ကျွန်တော်ကလည်းနေ့စဉ်နေ့တိုင်းလေးငါးလုံးတော့ပြစ်ကြမယ် तू ကလည်းပြစ်တဲ့ခါတိုင်းလာဆဲဘေးလူတွေကတော့16နှစ်ရွယ်ကောင်းလေးတယောက်နဲ့အသက်80နီးပါးအဖွားကြီးတယောက်တို့ရံဝဲကိုရေစရာတစ်ခွဲသာသဘောထားခဲ့ကြလေသည်ကျွန်တော်အသက်20ကျော်အစိမ့်ပန့်ရောက်တော့ကတွင်တရက်သီးကိုတိတ်စိတ်ဝင်စားတော့ခြင်းပညာရေးကိစ္စအချစ်ရေးကိစ္စတို့ဘက်တင်သာစိတ်ရောက်နေသည်ကများသည်ပြီးတော့ကြပြားရေးရေးဝတ္ထုတွေရေးမဂဇင်းတိုက်တွေရှောက်ဖို့တကူတော်ရှိသည်ငငယ်ကကျွန်တော်လေးဝါကလေးကိုအစိမ့်စိတ်မောမောခွဲဖြက်ခွဲစိတ်ဖြက်စီးခဲ့သောဒေါ်ရှိရေးမူစိစဲရေးမလုပ်ခဲ့မိခြင်းပြီးတော့သူသည်နေဆက်တရက်ပင်ကိုအခုထိသူတူဦးရဲ့ပိုင်ဖြစ်တတ်မှတ်နေတော့တရက်သီးတီးတိမ်ကြလင်အကုန်တိတ်ကြုံခုသည်ကျွန်တော်တို့အိမ်ကိုတလုံးတလီတောင်ပြဖို့မရကျွန်တော်မိကလည်းဘလောက်များသဘောကောင်းတယ်ဆိုတော့တက်သီးစားခြင်းနဲ့ဒေါ်ရွှေရည်စီကဝယ်စားသည်ကျွန်တော်ကအမေရကိုနေလဲဆိုင်နေပေးမယ့်ခွန်းစားပါလားဟုပြောတော့ကအမေကဟဲတက်သီးလေးတလုံးနှလုံးနဲ့စကားများတာမကောင်းပါဘူးစကားနဲ့ရန်စဲ့ပေါ့ကွယ်တဲ့ကျွန်တော်ကတော့တက်သီးမပြစ်တော့တော့လဲပြစ်စရာလည်းမလိုတော့ခြံတောင်းကကောင်မလေးလဲတခြားလူတစ်ယောက်နဲ့လိုက်ပြေးသွားပြီဒေါ်ရွှေရင်စန့်ကြည်မိုးရာကိုမစွန့်လို့နိုင်သေးပါအသက်လေး55လေးငါးနှစ်ရွယ်လေးဘွားသမားတွေကိုမြှောက်ပေးသည်တည်တည်ဝင်ပြလို့ဒေါ်ရွှေရင်အော်စစ်လင်သူတို့ကျွန်တော် channel ပြည်ဝင်လေသည်ထို့အခါကျွန်တော်ကခိုလုံခွင့်ပေးသည်ညဘက်သူတို့နေဆက်တက်ပင်ကတည်တည်တွေလာကိုလင်ကျွန်တော် channel ကဖြတ်တန်းခွင့်ပြုထားသည်ဤကဲ့သို့ဒေါ်ရွှေရင်ကိုလှုပ်ဝက်နှောက်ရှက်နေရမှတိတ်နေတော့ကသူနဲ့ကျွန်တော်ဒီထိတ်တိုက်တွေ့ဆုံကြရပြန်လေသည်ဆိုခဲ့ပြီးတော့နေသက်ကတည့်ပင်လို့ပင်သူ့ချန်နဲ့ကျွန်တော်ချန်ကိုခွာလျက်ပေါက်နေတော့စိတ်မန်းတပင်လည်းရှိသေးသည်အပင်ကတော့လုံခဲ့တော့၄၅၆လကလေးကတည်သွားခဲ့သည်တို့ရတွင်လဲမကြသည်၆တောင်းနေတော့စိတ်မန်းမင်းကြီးသည်ရိုးတံပြန်ပြန်နေကြည့်ရသည်မှာအလွန်လွမ်းစရာကောင်းသည်ထိုပင်ကြီးသည်ကျွန်တော်ဆက်ရည်စပွဲရှိကပတင်းပေါင်းနေတည့်တည့်မှရှိသည်ကျွန်တော်ဒီကြပြာရင်းဟာဖြစ်စီဝတ္ထုရင်းဟာဖြစ်စီထိုပင်ကြီးကိုငေးကြည့်ရင်စွပြန်သောရသားကိုခံစားလေးရှိ၏တနေ့ကျွန်တော်အိယာတာနောက်ကြသည်အပြင်ဘက်ကစူးစူးညံ့ညံ့အတန်းတွေကြတော့မှလန့်လို့လာသည်ဘာသာနေပါလဲဟုသိကျင်သောကြောင့်အိယာမှထပ်ပြီးပတင်းပေါက်ကိုဖွင့်လိုက်၏ကျွန်တော်အံ့ဩသွားသည်စိတ်လဲဆိုးသွားသည်ကျွန်တော်ဤစိတ်မန်းမြေချောင်းကြီးကိုလူတစုကခုတ်လိုက်ရန်ပြင်ဆင်နေကြခြင်းကိုတွေ့လျက်ရသည်အပင်အချို့နေရာတွေကိုကြိုးတွေဖြင့်စိုက်ထားသည်ဂိုင်းပြားဂိုင်းနာတွေပင်ခြိုင်ချပြီးနေပြီသူတို့ခြေအားမှာခါထုတ်လျက်စီမံခန့်ခွဲနေသူကဒေါ်ရွှေရင်ပါပဲဟေးရဲလိုက်ကျွန်တော်ကလန့်အော်သည်အားလုံးကျွန်တော်ကိုမော့ကြည့်ကြသည်ဒီပင်ကိုဘယ်သူကခွင့်ပြုလို့ခုတ်တယ်လဲအားလုံးကျွန်တော်ကိုကြောင်ကြည့်နေကြသည်ဒေါ်ရွှေရင်ပြည်ရုတ်တရက်အော်လေတော့အတန်းကြောင့်အံ့အားတင်ပြီးဘာမှပြန်ပြောနိုင်သေးပဲဖြစ်နေသည်ပြောနေလေခုလူတပင်ပေါ်ကစင်းအပင်ပေါ်တက်နေတော့လူတယောက်သည်ကျွန်တော်ကိုကြည့်လိုက်ဒေါ်ရွှေရင်ကိုကြည့်လိုက်လို့နေသည်ကြိုးတွေဖြုတ်ပြလိုက်မဖြုတ်နဲ့ထိုအခါကျမှဒေါ်ရွှေရင်ဝင်ပြီးပြောသည်တပင်ကိုသမားတွေလည်းဘာလို့မှမသိဖြစ်နေကြသည်ငါပင်ငါခုတ်တာဘာဖြစ်တယ်လဲဒေါ်ရွှေရင်ကကျွန်တော်ကိုမော့ကြည့်ပြီးပြောသည်ဘာအမေပင်ဟုတ်လားတည်တည်ကြာကြာလဲကြည်စမ်းမအောင်ခြံစည်းကိုလည်းတက်တက်မှာပေါက်နေတာနှစ်ဖက်စလုံးနဲ့ဆိုင်နေကျွန်တော်သဘောမတူပဲခုတ်ခွင့်မရှိဘူးဒေါ်ရွှေရင်နဲ့ကျွန်တော်အပြန်လန်ပြောကြသည်သူကျွန်တော်ကိုသိသည်ပြီးတော့တပင်ကိုအတင်းကုတ်ခိုင်းသည်ဟိုလူတွေကလည်းမခုတ်ရဲကျွန်တော်ကခုတ်ရင်ရက်ွက်ပြည်သူကောင်းစီရင်ကိုတော့တိုင်ပြီဟုပြောထားတာကိုနောက်ဆုံးဒေါ်ရွှေရင်လက်လျှော့လိုက်ရသည်အပင်ကိုမခုတ်ဖြစ်တော့သို့တော်တဏှိုင်လောက်ကြောင်သူဆဲတာခံလိုက်ရသည်အခုတော့ဖြစ်ဒေါ်ရွှေရင်တည်သွားပါပြီလွန်ခဲ့သော6လလောက်အသက်80နီးပါးအရွယ်တွင်လူကြီးယောဂါဖြစ်တည်ဆုံးခဲ့ခြင်းဖြစ်လေသည်ဒေါ်ရွှေရင်တည်ဆုံးသွားခြင်းနှင့်ပတ်သက်၍ကျွန်တော်စီထဲတွင်မြည်တိုးများထူးထူးခြားခြားမကန်သားခဲ့ရပါအသက်၍အုံမင်းသောအဖွားကြီးတစ်ယောက်ကြွေကြင်တန်း၍ကြာခြင်းသည်မဆန်သောကြောင့်တကြောင်ကျွန်တော်လည်းကိုယ်လုံးနေကိုရှုံနေသောကြောင့်တကြောင်မိမိပြပြပင်ရှိနေခဲ့သည်တို့ရတွင်တရသီးတွေတီးကျင်ရောက်လာသောတနေ့တွင်နောက်တနေ့ပြပါမျိုးကတိပေးသသဖြင့်ဝတ္ထုတစ်ပုဒ်ကိုတဲတဲမဲမဲရည်နေသောချိန်ဒေါင်းကျွန်တော်တို့အိမ်ခေါင်းမိုးတပြပေါ်သို့လောက်စားလုံးတစ်လုံးကျလာသည်စဉ်းစားထားသောသကလုံးသည်ပျောက်ထွက်သွားလောင်လန့်သွားမိ၏ဒေါင်းနောက်တစ်ချက်ကျွန်တော်စကနေခေါင်းထောင်သွားသည်ဆက်ရည်ကိုပြင်သည်စောစောကစကားတွေကိုမနေ့ပြန်စဉ်းစားရသည်ရည်တော်မီဟုဖောင်းနေကိုပြန်ကနိုင်စဉ်ဒေါင်းကျွန်တော်ဝုန်းကနေထိုက်လိုက်သည်ပတင်းပေါက်နားမှာရရင်ဒေါ်လာတကြီးလှန့်ကြည့်လိုက်သည်တည့်တည့်လာပြနေသူတွေတယောက်မှရှာမတွေ့ဘဲကပြနေမှလည်းမသိ
ဘဲကောင်းလေးလဲကွာတည့်သီးလာပြစ်တာအော်မီပြင်သည်သူရတွင်မအော်ပြစ်အော်ရမှရှက်နေသည်ပြီးတော့ကျွန်တော်တန်ကဘလောက်ကြဲလောင်ဆူရှာနိုင်မှာမို့လဲလေထိုချိန်တွင်ကျွန်တော်ဒီကွဲလွန်သူဒေါ်ရှင်ကြီးကိုပထမဆုံးချိန်လမ်းဆို့တတိယလိုက်မိလေတော့သည်မင်းလူဗဟန်းမြို့နယ်စာပေလူသားစာဆောင်အော်ဂုတ်1981